ထုတ်တော့မထုတ်တော့ဘူးလို့ဆုံးဖြတ်ထားတယ်လောလောဆယ်ပေါ့အကန့်အသတ်လုံးဝအချိန်ကကာလအကန့်အသတ်တစ်ခုတည်းနားလိုက်တော့မာလာကအဲ့ကမွေးစေဝါကြောင်နေရတယ်အဲ့တုန်းကမွေးစေဝါသုံးပြီးတော့အဲ့တုန်းကလူပိစာတော်ကြီးအဲ့အောင်မင်းရဟန်းဝဲမှာရမယ်လွတ်နေတာမွေးစေဝါရဲ့ဘလောက်တော့တောင်းအောင်ဖြစ်ခဲ့လဲဆိုရင်မနေ့ကိုအဲ့ဒါမသုံးရင်အိမ်သာမသွားဘူးဒါလေးတော့လွတ်ဖူးရမယ်ဆိုတာအဲ့ဒါလုံးဝကျွန်တော်ကလက်မခံဘူးမှားတယ်ကျွန်တော်လည်းစဆင်းပြီးတာကကြိုက်သွားတာသူကဘဝဘဝတော့ပြတ်သွားတာပဲအဲ့တုန်းကလွယ်နေရဲပေါက်နေတဲ့အချိန်တချင်းပွဲလည်းမရှိမစိုးရဘူးအဲပွဲတွေလက်ခံတယ်မွန်ပြည်နေတော့ဘာတော့မှလက်ခံတယ်ကြောင်ပြီးတော့မသွားတန်ဝဲဝဲကတော့ကိုမြတ်မင်းဖိတ်လို့ပေါ့နော်ကိုမြတ်မင်းကအဲခင်မင်ရတဲ့မိတ်ဆွေတွေဆိုတော့ကြာလဲကြာပြီဆိုတော့အဲလာပြီးတော့တက်ဖြစ်တာပါအဲ့ဒါဘာခစ်ပေါ့ဘာခစ်ဆိုတော့ဘာမှစဉ်းဆိုကြတာပေါ့ဒါတော့သူခေလိုက်ပြောင်းလဲနေတာပါပဲ။ဟုတ်။အဲဟိုကွင်းတောင်းတဲ့လူလည်းရှိတယ်လို့ကွင်းမတောင်းတဲ့လူကလည်းရှိရပဲလေ။ဒါပေမဲ့ကိုက object ချပါချပြီးတော့ပေးထားပြီးသားဆိုတော့ဟိုအဲ့ဒါနဲ့ထွေထူးနဲ့ထွေတီထူးတော့တိတ်ပြီးတော့ခံစားချက်မရှိပါဘူး။ဆိုရင်လည်းဆိုကြပေါ့ဒါပါပဲ။ကိုကတော့အဲထားတဲ့ပြောတဲ့ဘက်ကတော့ထောက်ခံပါတယ်။ဒါပေမဲ့ဟိုမပြောဘူးဟိုအတိမပေးဘူးကြတော့လေကိုကဒီတိုင်းပဲလွှတ်ထားလိုက်တာပေါ့။အဲအဲ့လိုပါပဲ။အရင်ကြီးစိတ်ထဲမှာအရင်ကြီးမခံစားတော့ဘူး။အဲဘာဖြစ်လဲဆိုတော့စိတ်ကုန်လာလို့စိတ်ကုန်လာရဆိုတာဟိုပေါ့ဒီဟိုပါဟိုဒီဂီတမလုံးချင်တော့တာဆက်ပြီးတော့မလုံးချင်တော့ဘူးတချင်းတော့ရေးမယ်တချင်းတွေဆက်ရေးမယ်အာပွဲလေးတွေငားရင်လိုက်ဆိုမယ်တချင်းအစ်စ်တွေကတော့မထုတ်တော့ဘူးမထုတ်တော့ဘူးလို့ဆုံးဖြတ်ထားတယ်လောလောဆယ်ပေါ့အကန့်အသတ်လုံးဝအချိန်ကကာလအကန့်အသတ်တစ်ခုတည်းနားလိုက်တော့မယ်ဘာလို့ဆိုတော့အခုထွက်ထားတဲ့ဟို16နဲ့မင်းပြိုဆိုတော့တိုက်ဟိုအဲ့ဟိုဆင်ကခွေလေးရှိတယ်အဲ့ခွေတဲကအာဒီတလား2လား3လားလောက်ကိုအဲ့ဂျားထဲမှာဟို3-4ဘိုးလောက်ရိုက်เสียရာရှိတယ်4-5ဘိုးပေါ့အဲ့ရိုက်ပြီးရင်တော့ object ရှမယ်ဟိုတင်မယ် line တင်တော့ line ပေါ်တင်ပြီးတော့มาပဲအာတချင်းကတော့ထပ်ပြီးတော့အစ်စ်မဆိုတော့ဘူးအဲ့ဒါသူတို့ပေးသိမ်းတာကြာပြီလေအဲ့လိုသူတို့ကမပေးတာပေးသိမ်းတာကြာလာပြီဟုတ်ကောင်းပါတယ်အခုပေးတယ်ဆိုတာကဟိုလုံနေတဲ့လူတွေတကယ်စူးစမ်းနေတဲ့လူတွေတကယ်ရေချင်းချီတဲ့လူတွေတကယ်တန်ဖိုးရှိတဲ့ဂီတနဲ့ပတ်သက်ပြီးတော့ဟိုလေးလေးနက်နက်စူးစမ်းနေတဲ့လူတွေအတွက်အဲ့ဒီစုတွေကိုရားထိုက်တဲ့လူတွေအတွက်ရလို့ရှိရင်သူတို့အတွက်ခွန်အားတွေဖြစ်မယ်ပို့ပြီးတော့စူးစမ်းစဉ်တွေဖြစ်လာမယ်ပို့ပြီးတော့တောက်ပါတဲ့တချင်းကောင်းလေးတွေပေါ်လာမယ်ပေါ့နော်အဲအကောကတော့အားပေးပါအဲ့လိုလည်းမဟုတ်ပါဘူးနည်းနည်းအသက်ရွယ်ကလည်းရလာတော့နောက်ပြီးဟိုတချို့အမြင်ကတော့စက်調査ပေါ့နော်ဒါပေမဲ့調査ဆိုတော့နောက်မှာဟိုတကယ်ဟိုခြေကုံလဲပန်းကျနေတဲ့စိတ်တဲ့တွေရှိတယ်ဆိုတော့မလုတ်ချင်တော့တာဟိုစိတ်ကုံတာစိတ်ပြတ်တာဟိုအရန်ကြီးဟိုတချင်းရေးချင်စိတ်ဂီတာကင်ချင်စိတ်မရှိတော့အောင်အဲ့လိုဖြစ်တာတော့မဟုတ်ဘူးဒါပေမဲ့တချင်းအသေးတွေထက်မတွေ့တော့ဘူးနားထောင်ချင်ရင်အဲ့ထွက်ထားတဲ့တချင်းတွေကပဲနားထောင်ဖို့ဒါပဲရှိတာအဲ့လိုတော့ဆုံးပြတ်ထားတယ်အဲဟုတ်တယ်ရဟန်းကတော့ဟိုမွေးနေ့မှာဝတ်လိုက်တာပေါ့မွေးနေ့ဟို9လပိုင်း10ရက်နေ့ဝတ်တယ်9လပိုင်း30ရက်နေ့ညထွက်တယ်ပေါ့ညနေထွက်တယ်ဆိုတော့ရက်30လောက်ဝယ်လိုက်တာပေါ့ရှင်မှလည်းဟိုဒါ2017ကော2015 2017မှာ17ရက်ဝတ်ထားတယ်2015မှာ5လပေါ့အခု2018မှာ5ရက်အခုကတော့တလပေါ့အဲ့လိုဝတ်ဖြစ်သွားတာပါပဲဟိုဝတ်ချင်တာလည်းပါတယ်အဓိကတော့ဟိုပူလောင်တယ်လေဘဝကလူဘဝကလူဝတ်ကြောင့်ဘဝကတော်တော်ပူလောင်တယ်ဆိုတော့ယဟန်ဘဝကအေးမြလားဆိုတော့ရဟန်းဘွားအေးမြတော့မဟုတ်ဘူးဒါပေမဲ့ကုလောင်မှုတက်တာ2015မှာအကြာဆုံးတော့9လတော့လိုက်တာငါလာကအဲ့ကမွေးစေဝါကြောင်နေရတယ်အဲ့တုန်းကမွေးစေဝါသုံးပြီးတော့အဲ့တုန်းကလူပိစာတော်ကြီးအဲ့အောင်မင်းရဟန်းဝဲမှာရမယ်လွတ်နေတာပါဆိုတော့ဖြတ်ချင်တာမဟုတ်ဘူးဖြတ်ရကောင်းမွန်းကိုမသိတာပြီးတော့မှစာတော်ကြီးကအတင်းအဲ့ဝတ်ဆိုတော့မှဝတ်တာဝတ်ပြီးတော့မှတဖြည်းဖြည်း9လဝတ်ပြီးတော့မှတော့အနေပျောက်သွားတာနေတာပေါ့นี่ล่ะบ่นี่ล่ะยาซะเมียปะเซ็นเนี่ยอกลงไอ้มากုံน่ะแล้วก็บ่ไอ้เยมูซีวายตาตองขึ้นได้อ่ะมูยีซีวายเนี่ยบลาตองตาตองขึ้นแก่เลยส่วนมะแน่กูมะแน่กูไอ้ล่ะไม่ต้องยังไอ้ตาไม่ทัวอูไอ้เหล่านี้ขึ้นแก่ล่ะสรอกดาก็ลงว่ากองได้อ่ะတော့ไม่หอบกูเอซ้นจินเนี่ยบัวมาดาโหลูขึ้นดอกกว่าดาเลยတော့หลุดพูดอ่ะมั้ยสรอกไอ้อ่ะลงว่าจนเราเล่นไม่คันอูหมาเลยจนเราเลยစာဆင်းပြီးတာကကြိုက်သွားတာဆိုတော့အရင်တစ်ခါရောက်အဲဖရာဟောတရားရဆိုရင်ကိုကိုပဲအဖြစ်ပြောရမှာပေါ့ကိုတိုင်ပါပဲ
အေးပေါ့အေးပေါ့အေးပေါ့အဲ့လိုဝက်ခဲ့တာဝက်ပြီးတော့မှတလားနှစ်လားလောက်၃လားလောက်ကြာလာတော့မှငါဘာငါဒီလိုဖြစ်ခဲ့ပါလားဒီလိုဖြစ်ခဲ့ပါလားအဲ့တော့မှသိလာတာဩဒါကြီးကငါ့ကိုဒုက္ခပေးခဲ့တာလေအဲ့ဒီအသီးသက်လွတ်သွားတာအသီးသက်လွတ်သွားတာဆုံးရှုံးတော့ဗောဘဝဘဝတော့ပြတ်သွားတာပဲအဲ့တော့ကနွေနေရဲပေါက်နေတဲ့အချိန်တချင်းပွဲလည်းမရှိမစိုးရဘူးအဲပွဲတွေလက်ခံတယ်မွန်ပြည်နေတော့ဘာလို့မှလက်ခံတယ်ကြောင်ပြီးတော့မသွားဘူးအဲ့လိုတွေကြာအများကြီးပါဘူးဟိုပြောမယ်ဆိုရင်တော့လုံးဝကိုမသုံးသင့်ဘူးစမ်းပြီးတော့တော့ရောင်ပြီးတော့မသုံးသင့်တဲ့အရာပေါ့ဒါပေမဲ့တချို့ကတော့သုံးရင်းနဲ့မကြိုက်တာလည်းရှိတယ်အခုတို့ကြတော့မဟုတ်ဘူးတလုံးကနေကြိုက်သွားတာပေါ့အဲ့လိုဖြစ်သွားတာအဲစမ်းကျင်တဲ့ဆန္ဒပေါ့ဆန္ဒရယ်စားပြီနောက်လူငယ်တွေတော့ခုနပြောသလိုပေါ့လုံးဝမစမ်းမိဘူးအရေးကြီးတယ်အဲအဲအောင်လူဘွားမှာမလုပ်ဖူးတာမရှိရဘူးဆိုတာအလကားမှားတယ်အဲဆိုအကုသိုလ်မလုပ်ဖူးတာမရှိရဘူးဆိုပြီးအကုသိုလ်လုံးလုံးမရဘူးအကုသိုလ်ရှောင်ရမှာဒါပါပဲအဲကျွန်တော်ပြိတ်တဲ့ဟိုအခုထွက်ထားတဲ့ခွေတွေကချင်းလေးတွေဟိုထွက်လာခဲ့ရင်ဟိုဒီဟိုပေါ့အယုတ်နဲ့ထွက်လာခဲ့ရင်ဆက်လက်အားပေးကြပါဦးလို့ပြီးရင်တော့ကျွန်တော်တချင်းအသေးတွေထွက်ဖို့ကတော့အကန့်တမရှိကျွန်တော်အားယူပါတော့မယ်အခုကတော်တော်လိမ္မာပါပဲလိမ္မာတာမလိမ္မာတာတော့ဒါကဟိုသူများကိုပြောလို့ရတဲ့ကိစ္စမဟုတ်ဘူးလေဆိုတော့သူများလည်းနားလဲမှာမဟုတ်ဘူး